မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဘေးအန္တရာယ်အတွေ့အကြုံကင်းဝေးပြီးကိုယ်စိတ်နှပါလုံခြုံအေးချမ်းကြပါစေလို့ PPTV အဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ရပါတယ်။အခုချိန်ကစပြီး PPTV သတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ကျွန်တော်မောင်သိန်းပါဒီကနေ့အော်တိုဘာလ9ရက်တနင်္လာနေ့အတွက်တင်ဆက်ပေးမယ့်သတင်းကောင်းစဉ်တွေကတော့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဒုတိယဥက္ကဋ္ဌနှစ်ဖြစ်သူဒေါက်တာဇော်မြင့်မောင်ကွယ်လွန်အနေအဆရောက်တဲ့အပေါ်အမျိုးသားညီညွတ်ရေးအစိုးရကအထူးဝန်ထမ်းကြောင်းတဝင်လွှာပေးပို့လိုက်တဲ့သတင်းဂျာကာလာဒေသန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီနဲ့ပဲခူးတိုင်းမှမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးတဲ့သတင်းအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဒုတိယဥက္ကဋ္ဌနှစ်ဖြစ်သူဒေါက်တာဇော်မြင့်မောင်ကွယ်လွန်တဲ့သတင်းတီဘောမျိုးမှာအကြမ်းဖက်စစ်တပ်နဲ့တိုက်ပွဲတွေပြင်းထန်နေတယ်လို့ TNL အသိပေးထုတ်ပြန်လိုက်တဲ့သတင်းမုံရွာအချင်းထောင်မှာ CDM ဝန်ထမ်းနိုင်ငံရေးအချင်းသားတွေကိုနမ် CDM လုပ်ရန်ထောင်အာဏာပိုင်များကဖိအားပေးချင်းချောက်နေတဲ့သတင်းနဲ့ဒီနေ့အတွက်မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆက်အာဏာရှင်တော်လှန်ရေးဆန္ဒပြလူလူတပိတ်သတင်းတွေပဲဖြစ်ပါတယ်ပထမဆုံးတင်ဆက်မှာကတော့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဒုတိယဥက္ကဋ္ဌနှစ်ဖြစ်သူဒေါက်တာဇော်မြင့်မောင်ကွယ်လွန်အနေအဆရောက်တဲ့အပေါ်အမျိုးသားညီညွတ်ရေးအစိုးရကအထူးဝန်ထမ်းကြောင်းတဝင်လွှာပေးပို့လိုက်တဲ့သတင်းပါအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဒုတိယဥက္ကဋ္ဌနှစ်ဖြစ်သူမန္တလေးတိုင်းဝန်ကြီးချုပ်ဒေါက်တာဇော်မြင့်မောင်ကွယ်လွန်အနေအဆရောက်တဲ့အပေါ်အမျိုးသားညီညွတ်ရေးအစိုးရကဒီကနေ့ရက်စွဲနဲ့အထူးဝန်ထမ်းကြောင်းတဝင်လွှာပေးပို့လိုက်ပါတယ်တဝင်းလွာထဲမှာမြို့သားဒီမိုကရေစီအဖွဲ့ချုပ်ဒုတိယဥက္ကဋ္ဌနှစ်ဖြစ်သူမန္တလေးတိုင်းဒေသကြီးဝင်ကြီးချုပ်ဒေါက်တာဇော်မြင့်မောင်ဟာ2024ခုနှစ်အော်တိုဘာလ9ရက်နေ့နနက်3နာရီအချိန်မန္တလေးစေယုံကြီးမှာသွေးကင်ဆာရောဂါဖြင့်ကွယ်လွန်အနေအဆရောက်ရှိသွားကြောင်းကြားသိရသဖြင့်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဒီမိုကရေစီအင်အားစုများနဲ့အတူအမျိုးသားညီညွတ်ရေးအစိုးရအဖွဲ့ကလည်းကြံရစ်သူမိသားစုနဲ့ထပ်တူထက်မြစိတ်ထိကြိုက်ဝမ်းနည်းရတယ်လို့ဖော်ပြထားပါတယ်ဒေါက်တာဇော်မြင့်မောင်ကဒီမိုကရေစီအရေးနဲ့ဆက်အာဏာရှင်စနစ်တိုက်ဖျက်ရေးမှာပြည်သူနဲ့အတူအခြားသောဒီမိုကရေစီအင်အားစုများနဲ့အတူစွန့်စွန့်တမန်ဆောင်ရွက်လျက်ရှိတဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကိုစတင်ဖွဲ့စည်းတည်ထောင်တဲ့ကာလမှစပြီးကွယ်လွန်ချိန်အထိဒီမိုကရေစီရေးလှုပ်ရှားမှုခရီးလမ်းတစ်လျှောက်တစ်ဆိုင်မမတ်ဖြစ်ဦးဆောင်ပါဝင်ခဲ့မှုကြောင့်ဆက်အာဏာရှင်အဆက်ဆက်ရဲ့ဖမ်းဆီးအကျဉ်းချခြင်းကိုခံခဲ့ရတဲ့အပြင်2022ခုနှစ်အာဏာသိမ်းဖြစ်စဉ်မှာလဲမတရားတဲ့ပုံမှအမျိုးမျိုးတက်ပြီးနှစ်ရှည်ထောင်ဒဏ်29နှစ်အထိချမှတ်ခြင်းခံခဲ့ရပြီးကင်ဆာယောဂါခံစားနေရမှန်တိလျက်နဲ့ယောဂါအခြေအနေနဲ့ကိုက်ညီသောလုံလောက်တဲ့ကျန်းမာရေးစောင့်ရှောက်မှုများမရရှိဘဲအကျဉ်းထောင်တွင်ပြင်းထန်စွာထိခိုက်ခံစားခဲ့ရပြီးကွယ်လွန်သွားခဲ့ရသောနိုင်ငံရေးသမားကောင်တဦးဖြစ်တယ်လို့ဖော်ပြထားပါဗျာ။အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့ခက်ခဲကြမ်းတမ်းလှတဲ့ဒီမိုကရေစီခရီးကြမ်းတစ်လျှောက်မှာပြည်သူများနဲ့အတူမမမတ်မတ်ရက်တည်ပြီးဦးစည်းဦးဆောင်ပြုကပါတီတွင်းညီညွတ်ရေးပါတီပြင်ပညီညွတ်ရေးနဲ့ဒီမိုကရေစီအင်အားစုများအကြားညီညွတ်ရေးကိုပါတည်ဆောက်နိုင်ရန်ကြိုးပမ်းခဲ့တဲ့ခေါင်းဆောင်တဦးလည်းဖြစ်တယ်လို့ဆိုပါရယ်။ဒါအပြင်1990ပြည့်နှစ်ရွေးကောက်ပွဲမှာစပြီး၄ချိန်တိုင်တိုင်အနိုင်ရရှိခဲ့တဲ့ပြည်သူ့ကိုယ်စားလှယ်ခေါင်းတဦးဖြစ်ရုံသာမကရွေးကောက်ပွဲအောင်နိုင်ရေးခီးစဉ်များစီယုံရေးခီးစဉ်များကိုလည်းအဖွဲ့ချုပ်ဥက္ကဋ္ဌဒေါ်အောင်ဆန်းစုကြည်နဲ့အတူသက်စွန့်ဆံပြားလိုက်ပါဆောင်ရွက်ခဲ့တဲ့ပုံကိုယ်တူဦးလည်းဖြစ်ပါတယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့ပထမဆုံးအစိုးရတက်တန်း2016ခုနှစ်ကနေ2022ခုနှစ်အတွင်းမန္တလေးတိုင်းဒေသကြီးအစိုးရအဖွဲ့ရဲ့တိုင်းဒေသကြီးဝန်ကြီးချုပ်အဖြစ်တာဝန်ထမ်းဆောင်ခြင်းမှာလည်းအများပြည်သူကအနှင်းထားတဲ့အခွင့်အာဏာများကိုဒီမိုကရေစီကျင့်ဝတ်များနဲ့အညီမန္တလေးတိုင်းဒေသကြီးနဲ့မန္တလေးမြို့တော်နေပြည်သူတဦးတယောက်ချင်းစီရဲ့လူမှုစီးပွားဘဝဖွံ့ဖြိုးတိုးတက်ရေးအတွက်ပြည်သူဝန်ဆောင်မှုလုပ်ငန်းတာဝန်များကိုနေမအားညမနာတဆိုင်မမတ်ဖြစ်တာဝန်ကြီးပြွန်အောင်ထမ်းဆောင်ခဲ့တဲ့ပြည်သူကိုယ်စားပြုတိုင်းဒေသကြီးဝန်ကြီးချုပ်ကောင်တဦးလည်းဖြစ်ခဲ့တယ်လို့ဖော်ပြထားပါတယ်။မြို့သားဒီမိုကရေစီအဖွဲ့ချုပ်ပါတီတွင်းသာမကပြည်သူများအားလုံးအတွက်လေးစားအားကျအတူယူပွဲဂုံပုတ်များစွာနဲ့ပြေဆုံးလှတဲ့ဒေါက်တာဇော်မြင့်မောင်ကွယ်လွန်သွားတော့လေအမျိုးသားညီညွတ်ရေးအစိုးရအနေဖြင့်ဒေါက်တာဇော်မြင့်မောင်မျှော်မှန်းခဲ့တဲ့အတိုင်းပြည်သူ့ຫນွေဦးတော်လှန်ရေးကိုအမြန်ဆုံးပြီးမြောက်အောင်မြင်တဲ့အထိမမိတ်မတုံဆက်လက်အကောင့်တွေဖို့ဆောင်ရွက်သွားမယ်လို့လေးနက်တည်ကြည်စွာဖြင့်ထက်လောင်းဂရုသစ္စာပြုထားပါဗျဒေါက်တာဇော်မြင့်မောင်ရဲ့တိုင်းပြည်နဲ့လူမျိုးပေါ်ချစ်ခင်မြတ်နိုးမှု
အမျိုးသားဒီမိုကရေစီအဖွဲ့ချုပ်နဲ့ပြည်သူများပေါ်တစ္ဆာရှိမှုယူသားဖြောင့်မတ်ပြီးဒီမိုကရေစီရရှိရေးအတွက်ဆွန့်လွတ်နှင်နာခံမှုတို့ကမြန်မာပြည်သူများအလုံးရဲ့ရင်ထဲမှာအတူယူစရာမော်ကွန်းတင်စရာနိုင်ငံရေးသမားကောင်းတစ်ဦးအဖြစ်ကဘာတည်တည်၍တည်ရှိနေမည်ဖြစ်ပြီးအမျိုးသားညီညွတ်ရေးအစိုးရအနေဖြင့်အစဉ်အမြဲအောက်မေ့တရိယာလျက်လေးစားဥညွတ်တယ်လို့တဝန်လွှာထဲမှာဖော်ပြထားပါတယ်ဆက်လက်တင်ဆက်ပေးမှာကဂျာကာလာဒေသန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီနဲ့ပဲခူးတိုင်းမှမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးတဲ့သတင်းပါအမျိုးသားညီညွတ်ရေးအစိုးရဂျာကာလာဒေသန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီနဲ့ပဲခူးတိုင်းမှမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးပွဲအစည်းအဝေး၃မြင်းဆောင်၂၀၂၄ကိုအော်တိုဘာလ9ရက်ဒီကနေ့မနက်10နာရီမှာပြုလုပ်ခဲ့ကြပါတယ်အစည်းအဝေးမှာဂျာကာလာဒေသန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီအတွင်းမှုအဖွဲ့ဝင်စီးပွားရေးနှင့်ကူတန်းရောင်းဝယ်ရေးဝန်ကြီးဌာနအမြဲတမ်းအတွင်းဝင်ရဲ့ဆွေးနွေးမှုနဲ့စတင်ခဲ့ပါတယ်။အရင်နောက်မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ဝင်များမှအုပ်ချုပ်ရေးဆိုင်ရာပေါင်းစပ်လုပ်ငန်းများနဲ့ပတ်သက်ပြီးသိရှိလိုတာများကိုဆွေးနွေးခဲ့ကြရာဝန်ကြီးဌာနအသီးသီးရဲ့တာဝန်ရှိသူများမှပြန်လည်ဖြေကြားခဲ့ပါတယ်။အဆိုပါတွေ့ဆုံပွဲသို့အမြဲတမ်းအတွင်းဝင်များဒုတိယအတွင်းဝင်များတွဲဖက်အတွင်းဝင်များဌာနဆိုင်ရာများမှတာဝန်ရှိသူများနဲ့ပဲခူးတိုင်းမှမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ဝင်များတက်ရောက်ခဲ့ကြတယ်လို့ပြည်ထရေးနှင့်လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနကသတင်းထုတ်ပြန်ထားပါတယ်အခုတင်ဆက်ပေးမှာကအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဒုတိယဥက္ကဋ္ဌနှစ်ဖြစ်သူဒေါက်တာစော်မြင့်မောင်ကွယ်လွန်တဲ့သတင်းပါအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ဒုတိယဥက္ကဋ္ဌနှစ်ဖြစ်သူမန္တလေးတိုင်းဝန်ကြီးချုပ်ဒေါက်တာစော်မြင့်မောင်ဟာဒီကနေ့မနက်3နာရီမှာမန္တလေးစေယုံအထူးကျက်မှတ်ကုသဆောင်မှာကွယ်လွန်သွားပြီဖြစ်တယ်လို့မိသားစုနဲ့ရင်းနှီးတဲ့သတင်းရင်းမြစ်တွေကပြောပါရယ်ဒေါက်တာစော်မြင့်မောင်ဟာသွေးကင်ဆာရောဂါကိုခံစားနေရသူဖြစ်ပြီးအကြမ်းဖက်စစ်ကောင်စီကမတရားအာဏာလုယူပြီးနောက်ဒေါက်တာစော်မြင့်မောင်ကိုအဓမ္မဖမ်းဆီးခဲ့တာပါအမျိုးသားညီညွတ်ရေးအစိုးရနိုင်ငံခြားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါ်စင်မအောင်ကနောက်ဆုံးအချိန်ထိယုံကြည်ရာရဲဝင်စွာရက်တီပြခဲ့တဲ့နိုင်ငံရေးသမားတယောက်ခေါင်းဆောင်တယောက်ကတော့ဆုံးရှုံးရတယ်လို့လက်မခံကျင်သေးဘူးဆရာအနက်ရောင်ပရိုဖိုင်းမပြောင်းကျင်တော့ဘူးမန္တလေးရောက်ရင်မတွေ့ရတော့ဘူးသို့တော်ဆရာလက်ထက်ကတောက်ပခဲ့တဲ့မန္တလေးကတော့မေးကြလိမ့်မယ်မထင်ဘူးနောက်ဆုံးအချိန်ထိမတရားမှုကိုမထေပြုံးနဲ့အန်တုသွားခဲ့မယ်ဆိုတာအသေးချာယုံနယ်ဆရာလို့ဝန်내ကြောင်းရေးသားထားပါတယ်ကွယ်လွန်ချိန်မှာအသက်83နှစ်ရှိပြီဖြစ်တဲ့ဒေါက်တာဇော်မြင့်မောင်ကိုအကြမ်းဖက်စစ်ကောင်စီကမတရားတဲ့စွဲချက်တွေနဲ့အတူအဓမ္မဖမ်းဆီးပြီးတော့မတရားတဲ့ထောင်ဒဏ်29နှစ်အထိချမှတ်ခဲ့တာပါ။ကျမကြီးဆိုးရွားလာတဲ့ဒေါက်တာဇော်မြင့်မောင်ကိုပြီးခဲ့တဲ့လမှာအိုးဘိုအချင်းထောင်ကနေမန္တလေးဆေးရုံကိုပြောင်းရွှေ့ဆေးကုသခဲ့တာဖြစ်ပြီးမနေ့ကမွန်လွဲပိုင်းမှာအထူးကျမှတ်ဆောင်ကိုပြောင်းရွှေ့ခဲ့ရာကနေဒီကနေ့မနက်မှာကွယ်လွန်ခဲ့တာပါ။အကြမ်းဖက်စစ်ကောင်စီကတော့ဒေါက်တာဇော်မြင့်မောင်ကိုလူငိမ့်ခွင့်ပြုတဲ့အမိန့်စာကိုမနေ့ကလာဖတ်ပြသွားတယ်လို့သိရပါဗျ။ဒေါက်တာဇော်မြင့်မောင်က1990ရွေးကောက်ပွဲကစလို့၄ချိန်ဆက်တိုက်အနိုင်ရခဲ့တဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကိုစားပြုလွှတ်တော်ကိုယ်စားလှယ်တဦးလည်းဖြစ်ပါဗျ။1990ခုနှစ်မှာအမရပူရမြို့နယ်ကိုယ်စားလှယ်2012ခုနှစ်ဂျာပြက်ရွေးကောက်ပွဲမှာကြောက်ပရောင်းမြို့နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်2015နဲ့2020အထွေထွေရွေးကောက်ပွဲတွေမှာမန္တလေးတိုင်းလွှတ်တော်အတွက်အမရပူရမြို့နယ်ကိုယ်စားလှယ်အဖြစ်နဲ့မြန်မာနိုင်ငံရဲ့နောက်ဆုံးရွေးကောက်ပွဲ၄ချိန်မှာ၄ချိန်လုံးအနိုင်ရခဲ့တဲ့သူပါကွယ်လွန်သွားပြီဖြစ်တဲ့ဒေါက်တာဇော်မြင့်မောင်ရဲ့ကျွင်းကြံရစ်တဲ့ဥဒ္ဒဇရုပ်ကလပ်ကိုအော်တိုဘာလ၈ရက်အင်္ဂါနေ့မနက်10နာရီအချိန်မြောက်အင်းတုတ်တံမှာမိသူဂျိုမှာဖြစ်တယ်လို့သိရပါတယ်ဆက်လက်တင်ဆက်ပေးမှာကတီဘောမြို့မှာအကြမ်းဖက်စစ်တပ်နဲ့တိုက်ပွဲတွေပြင်းထန်နေတယ်လို့ TNLA အသိပေးထုတ်ပြန်လိုက်တဲ့သတင်းပါ။တီဘောမြို့မှာတစ်တုံညာနှစ်ခွန်ဒုတိယစစ်စင်ရေး104ရက်မြောက်နေ့အဖြစ်တိုက်ပွဲဆက်လက်ပြင်းထန်နေတယ်လို့တန်းတက်မတော် TNLA ကအော်တိုဘာလ6ရက်မနေ့ကထုတ်ပြန်ပါတယ်။ထုတ်ပြန်ချက်မှာတန်းပြည်တပ်မဟာနှင့်နေမြေတီဘောမြို့မှာအကြမ်းဖက်စစ်တပ်ရဲ့ခလာရ23တပ်စခန်းနေရာမှာတန်းအမျိုးသားလူမျိုးရေးတပ်မတော် TNLA နဲ့အကြမ်းဖက်စစ်ကောင်စီတပ်တို့အကြားနေတိုင်းတိုက်ပွဲပြင်းထန်နေတယ်လို့ဖော်ပြထားပါဗျ။အကြမ်းဖက်စစ်တပ်ကခလာရ23တပ်စခန်းကို
ထောက်ပို့ရင်ဝိုင်တွဲနဲ့ခုနှစ်ကြိမ်လက်နက်ခဲယံ12ထုပ်လာရောက်ကျချခဲ့တယ်လို့ PSLF TNLA သတင်းနှစ်ပြန်ကြားရေးဌာနကထုတ်ပြန်ထားပါတယ်ထမံတင်ဆက်ပေးမှာကမုံရွာအချင်းထောင်မှာ CDM ဝန်ထမ်းနိုင်ငံရေးအကျဉ်းသားတွေကို NAM CDM လုပ်ရန်ထောင်အာဏာပိုင်များကဖိအားပေးချိန်ချောက်နေတဲ့သတင်းပါ။စကိုင်းတိုင်းမုံရွာမြို့နယ်အကျန်းဖတ်စစ်ကောင်စီလက်အောက်ခံအချင်းဦးစီးဌာနရဲ့အချင်းထောင်မှာ CDM ဝန်ထမ်းနိုင်ငံရေးအကျဉ်းသားတွေကိုထောင်အာဏာပိုင်တွေက NAM CDM ပြန်ပြုတ်လုပ်ဖို့အတွက်ဖိအားပေးချိန်ချောက်နေတယ်လို့မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကွန်ရက်ကမနေ့ကထုတ်ပြန်ပါတယ်။ရန်သူစစ်အုပ်စုခန့်ထောင်အာဏာပိုင်တွေကနိုင်ငံရေးအကျဉ်းသားတွေကိုတာဝန်မှုရုံးငန်းကိုခေါ်ယူတွေ့ဆုံက၎င်းတို့ကိုယ်တိုင်ရေးသားထားတဲ့ CDN အမည်စည်းရင်းကပယ်ဖျက်ခွင့်ပေးရန်စတဲ့အတနာခံစာကိုလက်မှတ်ထိုးခိုင်းတယ်လို့အသိပေးပါဗျ။လက်မှတ်မထိုးတဲ့ CDN နိုင်ငံရေးအကျဉ်းသားတွေကိုတာဝန်မှုရုံးငန်းကိုအတနာခံစာတင်ပြလိုခြင်းမရှိကြောင်းရေးသားထားတဲ့စာမှာထောင်မှုကလက်မှတ်ထိုးခိုင်းတယ်လို့ဆိုပါတယ်။ဒါအပြင်လက်မှတ်မထိုးတဲ့နိုင်ကျင်းတွေကိုထောင်မှုကိုယ်တိုင်ကမိသားစုကိုငဲ့ကွက်ပြီးလက်မှတ်ထိုးဖို့ထပ်မံဖိအားပေးနေတယ်လို့အသိပေးထားပါဗျ။လက်ရှိမှာမုံရွာအချင်းထောင်မှာဖမ်းဆီးအချင်းချခံထားရပြီးအတနာခံစာမတင်တဲ့ CDM နိုင်ငံရေးအချင်းသားတွေကိုထောင်အာဏာပိုင်တွေဘက်ကထပ်မံတရားစွဲဆိုနေတဲ့ဖြစ်စဉ်တွေရှိမရှိကိုမြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအချင်းသားများကွန်ရက်ကစောင့်ကြည့်စုံစမ်းနေစေဖြစ်တယ်လို့ဖော်ပြထားပါဗျ။ခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့စစ်အာဏာရှင်အမြင့်ပြတ်ချေမှုန်းရေးလူမှုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးမှာဖြစ်ပါတယ်။ရမပေမျိုးနယ်မြောက်ချမ်းကျွရများတပိတ်ကအကြံဖတ်စစ်တပ်ကြာရှုံးရေးအဖြစ်နဲ့ခြိတက်ဆန္ဒပြပွဲကိုပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြတော်လှန်ပြည်သူတွေကရမပေမျိုးနယ်မြောက်ချမ်းကျွရများတပိတ်ဆိုတဲ့စာသားကိုကင်ဆယ်ပြီးအကြံဖတ်စစ်တပ်ကြာရှုံးရေးဟစ်ကြွေးမှုတွေနဲ့ခြိတက်ဆန္ဒပြလှည့်လည်ခဲ့ကြတာပါ။လဘရောင်းတောင်ဒေတာအာနာရှင်စန့်ကျင်ရေးတပိတ်စစ်ကြောင်းကအကြံဖတ်စစ်တပ်ကြာရှုံးရေးဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြတော်လှန်ပြည်သူတွေကလဘရောင်းတောင်ဒေတာအာနာရှင်စန့်ကျင်ရေးတပိတ်စစ်ကြောင်း Our Investor Myanmar Voice နဲ့ငါတို့တန်မကြီးဒီငါတို့မြန်မာပြည်ရဲ့အတန်ဖြစ်သည်ဆိုတဲ့စာသားကိုကင်ဆယ်ပြီးအကြံဖတ်စစ်တပ်ကြာရှုံးရေးဟစ်ကြွေးမှုတွေပြုလုပ်ခဲ့ကြတာပါ။ရမပင်မြို့နယ်မှာအောင်လန်လွှင့်မီရွှေရီကြည်တပိတ်စစ်ကြောင်းကအကြံဖတ်စစ်တပ်ကြာရှုံးရေးဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြတော်လှန်ပြည်သူတွေကအောင်လန်လွှင့်မီရွှေကြည်တပိတ်စစ်ကြောင်းဆိုတဲ့စာသားကိုကင်ဆယ်ပြီးအကြံဖတ်စစ်တပ်ကြာရှုံးရေးဟစ်ကြွေးမှုတွေပြုလုပ်ခဲ့ကြတာပါ။ရမပင်မြို့နယ်ရဲ့နောက်ပြန်မလှည့်ကြီးဒီတော်လှန်ရေးတပိတ်စစ်ကြောင်းကအကြံဖတ်စစ်တပ်ကြာရှုံးရေးဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်။တော်လှန်ပြည်သူတွေကသံမကြီးဦးကျော်မိုးထွန်းကိုထောက်ခံကြောင်းနဲ့Our Investor Myanmar Voice ဆိုတဲ့စာသားကိုကန်ဆောင်ပြီးအကြံဖတ်စစ်တပ်ကြာရှုံးရေးဟစ်ကြွေးမှုတွေပြုလုပ်ခဲ့ကြတာပါဒေသခံပြည်သူတွေကနေမည်မငြိမ်သက်မှုကြားတဲ့ကနေပဲအကြံဖတ်စစ်တပ်ကြာရှုံးရေးဆန္ဒပြတပိတ်ကိုနေ့စဉ်ပြုလုပ်နေကြပါတယ်ဒါကတော့အော်တိုဘာလ9ရက်နေ့သတင်းတွေနဲ့လူမှုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာ